မန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်ဒေါက်တာဇော်မြင့်မောင်နှလုံးခုန်ရက်တယ်ဆိုတာကောလာဟလသတင်းစာဖြစ်ကြောင်းမန္တလေးတိုင်းဒေသကြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဦးတင်ထွတ်ဦးကပြောကြားပါတယ်။ထိုင်းနိုင်ငံကိုဆေးသွင်းမှုရောက်နေတဲ့မန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်ဟာ26စက္ကန့်လောက်နှလုံးခုန်ရက်တန့်သွားတယ်ဆိုပြီး Facebook လူမှုကွန်ရက်မှာရေးသားဖြန့်ဝေနေရတွေရှိပါတယ်။အဲ့လိုသတင်းပြန့်နာနဲ့ပတ်သက်လို့အဖြေရှင်းဖို့ကိုလည်းလှုပ်ဆောင်နေတယ်လို့ဆိုပါတယ်။အခုထိုင်းနိုင်ငံမှာရှိတဲ့ဆေးရုံကနေဆင်းပြီးတော့ငါတည်းရတဲ့တိုက်ခန်းကိုပြန်လဲရောက်ရှိနေပြီလို့ဥတင်ထူဦးကပြောကြပါဗျာ။မင်းတို့ကျမိုင်းနဲ့ပတ်သက်ပြီးတော့ကိုလာလာဖြစ်နေတယ်မဟုတ်ပါဘူး။နောက်ကျန်ကဟိုဆေးကုသမှုခံရမှာလေတိုးတက်မှုရှိတယ်။အခုဆေးကုသမှုဆေးရောင်နေပြီလို့သူခုခိတတက်ခုလေတိုက်ခန်းမှာနားနေတယ်။နောက်ဆိုတော့ပဲကျွန်တော်တို့ဒီကဥစားနေအောင်လို့ပါလို့ဝင်းရုံနဲ့တိုက်ရခုပြောပါလေ။အဲ့တော့ပြောရရင်တော့အချို့ပြောရရင်တော့အခုလိုင်းပေါ်မှာပြောနေတဲ့ဝင်ကျုံနဲ့ပတ်သက်တဲ့တဲ့ဟောပါအောင်နော်ဆင်းရဲမှမှရှိပါတယ်တူတယ်မှရှိပါတယ်စိတ်ပူပေးကြတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်အမဝင်ကျုံကလည်းအဲ့ဒါမှားပါတယ်အမတော့ပြောရမရှိဘူးပြအဲ့မှာကိုလာလာတဲ့နေပုံမှာတချို့လည်းစိတ်ပူကြတာရှိတယ်တချို့လည်းသူရူသားရုံနဲ့စိတ်ပူတယ်စတားရရှိတယ်တချို့ကြတော့လည်းဘာယူချက်ရှိတယ်တော့မသိဘူးအဲ့တော့ပြောချင်တာကတော့ဟိုစစ်ဆိုင်ရာကိုကျွန်တော်တို့ပဒင်းခုလိုပေါ့နော်စုံငန်းပြီးအတည်ပြုပြီးမှသာယုံရပါလို့ကျွန်တော်ပြောချင်တယ်နော်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာဇန်နဝါရီလ၁ရက်နေ့ညပိုင်းကမန္တလေးအထွေထွေယောဂကုဆေးရုံကြီးကိုတက်ရောက်ခဲ့ရပါတယ်အခုလို့ဆေးရုံတင်ထားတဲ့အတွက်ဇန်နဝါရီလ၃ရက်နေ့မှာနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့ဇနီးကလည်းလာရောက်တွေ့ဆုံအားပေးခဲ့ပါသေးတယ်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာသိကင်စာဖြစ်ပွားနေတာလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ပြောဆိုခွင့်ရှိသူကပြောကြားထားပြီး2019ခုနှစ်အောက်တိုဘာလနောက်ဆုံးပတ်ထဲကထိုင်းနိုင်ငံလေးကိုစေကူတာမှုပထမအကြိမ်သွားရောက်ခံယူခဲ့ပါတယ်။အဲနောက်ဇန်နဝါရီလပထမအပတ်ထဲမှာဆေးသွင်းမှုထိုင်းနိုင်ငံဘန်ကောက်မြို့ကိုထွက်ခွာသွားခဲ့တယ်လို့သိရပါပါရှင်။